အားလုံးပဲမင်္ဂလာပါပရိသတ်ကြီးကိုဒီတစ်ခေါက်မှာတော့ပြန်တန်းနေရင်ရုတ်တရက်ပျောက်ဆုံးသွားတဲ့လေရင်မြန်တွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အခုပြောပြမယ်လေရင်မြန်တွေဟာဆိုရင်ဘယ်လိုခြေရာခံလိုက်လို့မရအောင်ပျောက်ဆုံးသွားခဲ့ရတာပါဒါကြောင့်လေရင်တွေပျောက်ဆုံးသွားခဲ့ရတာလဲဆိုတာတစ်ချက်ကြည့်ရှုပေးပါဦးနော်နံပါတ်1 Malaysia Airlines Flight 370အခုစတင်ပြောပြပေးမယ်လေရင်ကတော့2014ခုနှစ်တုန်းကပျောက်ဆုံးသွားခဲ့တဲ့ Malaysia Airlines Flight 370အကြောင်းပဲဖြစ်ပါတယ်ထိုလေရင်ဟာမလေးရှားနိုင်ငံကွာလာလမ်ပူအပြည်ပြည်ဆိုင်ရာလေဆိပ်ကနေတရုတ်နိုင်ငံဘေကျင်းအပြည်ပြည်ဆိုင်ရာလေဆိပ်ကိုပြန်တန်းလာခဲ့တာပါလေရင်ပေါ်မှာလူပေါင်း239ဦးပါဝင်လာခဲ့ပြီးနိုင်ငံပေါင်း15နိုင်ငံကခရီးသည်228ဦးနဲ့လေရင်အမှုထမ်း12ဦးပါဝင်ပါတယ်ဘိုးရင်ခွန်သုံးလုံးအမျိုးအစားဖြစ်တဲ့လေရင်ဟာ2014ခုနှစ်မတ်လ2ရက်နေ့မှာမလေးရှားနိုင်ငံကွာလာလမ်ပူလေဆိပ်ကနေ10:42မိနစ်ခန့်တွင်စတင်ထောက်ခါခဲ့ပြီးဘေကျင်းအပြည်ပြည်ဆိုင်ရာလေဆိပ်ကို9:34မိနစ်ကြာပြန်တန်းဖို့အစီအစဉ်ဆွဲထားတာပါဒါပေမဲ့လေယာဉ်ပြန်တန်းပြီးနောက်လေကြောင်းကုတ်ကဲရေးစင်တာနဲ့နောက်ဆုံးအဆက်အသွယ်လုပ်ခဲ့တဲ့အချိန်ကတော့1:19မိနစ်တုန်းကဖြစ်ပါတယ်ဒီနောက်ပိုင်းမှာတော့ဘိုးရင်ခွန်တုံးလုံးလေယာဉ်နဲ့လုံးဝအဆက်အသွယ်ပြတ်တောက်သွားခဲ့ပါတော့တယ်ထူးဆန်းတာကထိုလေယာဉ်ဟာအဆက်အသွယ်ပြတ်တောက်သွားပြီးနောက်ပိုင်းအရန်ရေဒါတွေနဲ့စစ်တပ်ရေဒါတွေပေါ်မှာပါပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်နောက်ပိုင်းမှာတော့မလေးရှားအစိုးရကလေယာဉ်ပျောက်ဆုံးနေကြောင်းကြေညာချက်ထုတ်ခဲ့ပြီးရှာဖွေရေးလုပ်ငန်းတွေစတင်ခဲ့ပါတယ်ထိုရှာဖွေရေးလုပ်ငန်းမှာမလေးရှားတရုတ်အင်ဒိုနီးရှားနိုင်ငံပါဝင်တခြားနိုင်ငံပေါင်းများစွာကပါဝင်ကူညီရှာဖွေခဲ့ကြပါတယ်အဆိုပါရှာဖွေရေးဟာတမိုင်းမှာအကြီးဆုံးနဲ့ဇယက်အများဆုံးရှာဖွေမှုတစ်ခုဖြစ်ခဲ့ပြီးဒေါ်လာတန်ပေါင်းများစွာကုန်ကျခံပြီးရှာခဲ့ပေမဲ့လေယာဉ်နဲ့လေယာဉ်မောပါသူတွေကိုလုံးဝရှာမတွေ့ခဲ့ပါဘူးနံပါတ်2 Airborne Transport DC3 1948ခုနှစ်တုန်းက Airborne Transport ပိုင်းလေယာဉ်တစ်စီးဖြစ်တဲ့ Douglas DST ဟာပြန်တက်ပြီးနိုင်ရနေငယ်အကြာမှာပဲထူးဆန်းစွာပျောက်သွားခဲ့ပါတယ်ထိုပျောက်ဆုံးသွားတဲ့လေယာဉ်ကိုရှာဖွေခဲ့ကြပေမဲ့လေယာဉ်ကိုခရီးသည်တွေကိုပါမတွေ့ခဲ့ပါဘူးမှတ်တမ်းတွေအရထိုလေယာဉ်ဟာ1948ခုနှစ်ဒီဇင်ဘာလ21ရက်နေ့မှာဟွာတိုရီကိုနိုင်ငံဆန်ဂျူးမြို့ကနေဖလော်ရီဒါပြည်နယ်မိုင်ယာမီမြို့ကိုပြန်တန်းဖို့စီစဉ်ထားတာပါနောက်တစ်ခုကအစောပိုင်းမှာထိုလေယာဉ်ရဲ့စင်တိုက်တဲ့ဂီယာတတိဘေးအချက်ပြမိဟာချိုယွင်းနေပြီးလေယာဉ်ရဲ့ဘက်ထရီကလည်းအားနည်းနေတာဖြစ်ပါတယ်ဘက်ထရီအားနည်းနေတာကြောင့်လေယာဉ်ရဲ့ရေဒီယိုဟာကောင်းစွာအလုံးမလုံးနိုင်ပါဘူးလေယာဉ်ဟာ22နာရီ3မိနစ်မှာပြန်တက်ခဲ့ပြီးတိတ်မကြခင်မှာပဲဆန်ဂျူးနဲ့မိုင်ယာမီကခုကဲရေးစင်တာတွေနဲ့အဆက်အသွယ်ပြတ်သွားပါတော့တယ်နောက်ဆုံးဆက်တွေ့ခဲ့တဲ့အချိန်ကတော့4နာရီ30မိနစ်ကဖြစ်ပြီးလေယာဉ်မှူးကမိုင်ယာမီရဲ့တောင်ဘက်မိုင်90အကွာမှာရောက်နေကြောင်းပြောခဲ့တာပါနောက်ပိုင်းမှာတော့လေယာဉ်ဟာပျောက်ဆုံးသွားခဲ့ပြီးရှာဖွေမှုတွေလုပ်ခဲ့ပေမဲ့လည်းမတွေ့ခဲ့ကြပါဘူးတချို့သောပညာရှင်တွေကတော့ထိုလေယာဉ်ပျောက်ဆုံးမှုဟာဘာမြူဒါတရိကန်နဲ့ဆက်ဆက်မှုရှိနေနိုင်တယ်လို့ပြောကြားခဲ့ပါတယ်